ရတဲ့အပိုင်းနေရှိတယ်ပေါ့နော်နော်ဗာရီယာရဲ့ဒီအက်စ်ရေရီကောအက်စ်ရေအက်ကူလည်းပြန်ပြီးတော့ယူရရဆိုတော့ဆိုးရမဆိုးဘူးဗျာဒါပေမဲ့မာတစ်စတော့ခဲ့တဲ့အပိုင်းမှာလည်းတစ်ဖက်ကဘန်နိစ်ဖလက်ရှ်ကအဲ့လိုမျိုးဒီဖရန်ကူပါညာထပ်ပြီးတော့ထွက်လာမှာဆိုရင်တော့ဒါနည်းနည်းအင်မြူးပြန်လို့ရတဲ့အပိုင်းလေးယူရရှိပဲပေါ့လေနော်စိတ်ဒီပါဘူးအဲရိုမာနေတာရောမင်းတို့ပြောတော့ပါရောက
နေတဲ့အတွက်ကြောင့်မို့ဖလက်တီနာကလည်းသူ့ရဲ့ flicker တွေတို့ဒီ archangel shadow ဆိုတဲ့အရှင်းအရန်ကိုတိုးဝင်လာပြီးတော့ဆွဲခေါ်လို့ရတဲ့အပိုင်းရှိရင်ဆိုတော့လေအဲ့ flicker ထောက်ထားတဲ့အပိုင်းကသူ့ရဲ့ဒီ ultimate stage ကြီးကြီးယူလာမဲ့ဒီ roma ရဲ့အတွက်ကတော့နည်းနည်းလေးကတိကအောက်ကတော့တွားဖြစ်စေမှာပဲဗျအနောက်ဆုံး ban list ကိုတော့တစ်ခါမှရှိရဲ့ ban 8 plus နေနဲ့ kufra ban ပါလားကျွန်တော် atlas ကျွန်တော် smp ကတော့ ban လို့ရပါအဲ့ဒါမြင်ကျွန်တော် kufra ပဲထပ်ပြီးတော့ ban သွားတယ်ကျွန်တော် atlas ယူရင်ယူလိုက်ဟောငါတို့ပြန်ပြီးဆွဲပြမယ်အဲ့ဒီ data တစ်ခါမှရှိရဲ့ဗျသူတို့ကလည်း minotaur တွေပါထွက်နိုင်တယ်ဟုတ်လား minotaur တို့အားလို့ကြံသေးတယ် minotaur အားလို့ဒီကောင်းကောင်းဆိုလို့ရှိရင်လေဒီ area of effect ကတော့အရင်များမယ်ဗျအဲ့အတွက်ကြောင့်တော့တစ်ဖက်က front line မှာ rsg sg အနေနဲ့သူတို့လိုအပ်နေခဲ့တဲ့ဒီ damage taken low back ကောင်တော့မဖြစ်မနေလိုအပ်နေခဲ့ပြီအဲ့တော့ high loss တို့ grow တို့ဘောနော်အဲ့လိုကောင်မျိုးတွေလည်းထွက်လာနိုင်ကြီးတော့ရှိတယ်ဗျသူတို့တစ်ဖက်မှာလည်းဒီဂီလည်းဘန်းသွားပြီဆိုတော့သူတို့ atlas ယူမယ်ဆိုရင်လည်းဒီတစ်ဖက်ကအဲဘလက်တီနာကိုပြန်ပြီးတော့ fidelis ပေးရတာလွဲ့တော့ဂျန်နာတိတ်တော့မကောင်းတော့ atlas ကလည်းဟုတ်တယ်ပြီးတော့ atlas ကလည်း early game မှာသူ့မှာပါလာတဲ့ basic hp ကနည်းလေးပြော့ရဲ့နေထားတစ်ခုမှရှိတယ်ဗျအဲ့ဒီထားမှာဆိုတော့သူတို့နောက်ထပ်ရေးချက်မဲ့ဘိုင်းကဘိုင်းဖြစ်မလဲဗျာ။ဘိုင်းကြီးဘိုင်းတော့ထပ်တော့ဖိတ်ထားသေးတယ်။ဒါပေမဲ့သူတို့ EXP လိန်နာကြီးတော့ထွက်မလာသေးတဲ့အနေထားတစ်ခုမှရှိရေဗျာ။သူတို့နှစ်သင်းလုံးရဲ့ EXP လိန်နာကြီးကဒီချိန်ကြီးမှာစကားတော့ပြောမယ်။သူတို့ AOE effect တွေပေးနိုင်မယ်အရာတွေထုတ်ပါလား။ဒါပေမဲ့ပြန်ပြီးတော့ first ဒါ begin ပြန်ပြီးရွေးချယ်ရတဲ့အပိုင်းမှာဆိုလို့ရှိရင်တော့ bench slash ကပြန်ပြီးရွေးချယ်ရမှာနော်။သူတို့ roma ထုတ်ပါလား EXP ထုတ်ပါလား။ဒါမှမဟုတ် factory ကိုလည်း sign lane ပို့ပါလား။ဒါမှမဟုတ် RSG က friend ကိုပြန်ယူနေရတဲ့ဥစဉ်တော်မျိုးတွေကဖြစ်တော့ဖြစ်နေတယ်ဟုတ်ကဲ့ join တို့ degree ban လာပြီဆိုတော့တို့အနေနဲ့ပြန်ယူမယ်ဆိုလို့ရှိရင်လည်းယူလို့တော့ရတယ်တစ်ဖက်မှာလည်း banning flash ကလည်းတို့မှာ crowd control နည်းနည်းလေးတော့လိုသေးတယ်အဓိကတော့ရှေ့မှာ cross board attempt ပွင့်ဖို့အတွက်နည်းနည်းလေး damage taken လုပ်ပေးမဲ့ roma တကောင်တို့မဟုတ် asp lane ရတော့မဖြစ်မနေတိုးရပြအဲ့ဒါပြင်မှာတစ်ဖက်က bedrist တို့ novaria ရဲ့ position ကိုသွားဖြတ်ရမယ်ဒါ asp lane butterfly hero ဆိုရင်တော့ပို့ပြီးတော့ကောင်းမယ် dragon ရှိမယ်အားလုံးရှိမယ်မင်းစစ်သားရှိမယ်ပြီးတော့ကျွန်တော်အများကြီးတော့ကြံသေးရပြ minotaur အားလုံးဆိုရင်တော့ပို့ကောင်းမယ်ထင်တာလေမင်းတို့တော့ရွေးချယ်မှုရာဂိုင်းတုံးတော့များတယ်ဒါပေမဲ့တို့အရင်ဆုံးတော့ဘင်းကိုတော့ရွေးချယ်ထားတယ်ဖရီဆိုင်လေးဖရီဆိုင်လေးကိုတော့ပို့ပေးထားလိုက်တယ်ပေါ့နော်တို့ဘင်းကိုပြန်ရွေးချယ်ပြီးတော့အဲဒီတိုင်းဆိုလို့ရှိရင်တော့ကျွန်တော်ဖရန်ကိုနဲ့ဖရန်ကိုတို့ဘာလို့ပဲပြန်ပြီးပွဲထွက်လာတော့တော့ရှိရဲ့ဗျာတစ်ဖက်ကဒီလူချင်းယူတီတို့ဘာလို့နေလဲဒါမှမဟုတ်လို့ရှိရင်လည်းတို့မင်းတို့ပြန်ပြီးပွဲလေးယူရတယ်ဒီဖိုက်တာတွေကိုတားဖို့အတွက်တို့အနေနဲ့ဖရန်ကိုပဲဖရန်ကိုပဲယူပါမယ်ဖရန်ကိုဆိုတော့ ESP lane ရဲ့အရေးပါမှုကတော့ဒါ Dia Blue ထပ်ပြီးတော့ပြရတော့မယ်ခါလေးမရှိဘူးဗရန်မရှိဘူးဆိုတော့သူရဲ့ hero pool ရဲ့မှာတော့နောက်ထပ် hero အနေနဲ့ဒီ Ferran ကောင်ရှင်ထိန်မှုတော့ Joe ဟာ What Singa Dragon နကောင်ကမှနည်းနည်းတော့အန်ဒီရများတယ်လို့ထင်တာပဲ Diablo ကဒီတစ်ခေါက်မှာကျတို့ meta အောက် meta အကောင်တွေပဲအရန်ကိုရွေးချယ်နေရလားဟော meta တွေက hero တွေထုတ်လို့ရှိရင်သူက laning phase မှာအရန်အစင်မပြေလို့လား Joe ကိုထပ်ပြီးတော့တွေ့ရပြီအ Joe ဆိုလို့ရှိရင်တော့သေတာရယ်ဗျ Joe early laning phase မှာအဲ Mizen နဲ့ level 1 2ရွာလို့ရှိရင်ဟိုဝေးရှင်းရတဲ့ပိုင်းတော်တော်ကြီးတာရတဲ့ဂျောဟတ်ကလေဒီရိုဘတ်ကတော့ Atlas ရှိရတဲ့ချိန်မှာထွက်လာခဲ့ပြီဆိုတော့အဓိကကသူတို့အနေနဲ့ Silent ရောဒီ Roma ဒီရောစင်ကတာကတွေသွားပြီးတော့ဖြစ်နေတဲ့အခြေအနေတစ်ခုမှာတစ်ဖက်ကတော့သူတို့ရဲ့ဒီ Daily Cash တွေ Fidelis တွေနဲ့တွဲထုတ်လာမှုတွေရှိနေခဲ့ပြီဗျာ AOE တစ်ဖက်စင်ကတာကနှစ်ကောင်လုံးတို့ပါနေခဲ့ RSG နေနဲ့တစ်ဖက်က Banish Flash ရဲ့ AOE ကိုပြန်လဲပြီးတော့ခြေပနိုင်မှာမလားကျွန်တော်တို့ Game 2မှာထပ်ပြီးတော့ကြည့်ရပါဦးမယ်โอเคကျွန်တော်တို့ဂျောဟတ်ဆိုတာတော်တော်ကြီးကိုကျွန်တော်ဒီ M series ရဲ့ M series ရဲ့မှာမတွေ့ရခဲ့တဲ့အတိုင်းဒါတော်တော်ကြာခဲ့ပါပြီဆိုတော့နောက်တော့ down line မှာကျွန်တော်ဒီနဲ့သင်းရဲ့တွေ့ဆုံမှု gain number 2ဖြစ်ပါတယ် gain number 1မှာတော့ကျွန်တော် RSG SG ဒါရှုံးမွေးတွေ့ဆုံထားရဆိုပေမဲ့ဒီတစ်ခေါက်မှာဘယ်လိုမျိုးပြန်မျိုးခြေပြမှာလဲ Diablo Johan နဲ့အတူတူပွဲထွက်လာခဲ့တာပဲဖြစ်ပါတယ်ဗျသူရဲ့ out draft တွေနေနဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ Kali တို့ Badan တို့ရှိမနေခဲ့တဲ့အခြေအနေတစ်ခုမှာတော့သူ Johan လိုမျိုးဒါ automata hero ဒီကောင်နဲ့ပြန်ပြီးတော့ထွက်လာခဲ့ပြီ RSG Slate SG နေနဲ့သူတို့ဘာပြောနောက်ပိုင်းစီးကင်းပြီးရဲ့နောက်မှာတကယ်တိုးတက်လာတဲ့ကစားပုံတွေနဲ့အတူပဲအုပ်စုစင်ကိုကြော်ဖြတ်ခဲ့ပြရှေ့မှာတော့တပွဲရှုံးနေထားခဲ့အနေထားမျိုးတွေတော့ရှိတယ်အဲ့တော့ Ancient Banning Flash ထပ်ပြီးတော့အနိုင်ရရှိသွားမလားသူမို့ RSG SG ရပဲပြန်လဲပြီးတော့ come back လာမလားဆိုတော့ game number 2မှာတော့ပြန်ပြီးတော့ကြီးလိုက်ရအောင်ပြဟုတ်ပါတယ်ကျွန်တော် game number 2ဟုတ်ပါမှာခဲ့တော့ AI friend ကော vision တော့ပြီးကြည့်ပေးထားတယ်ပေါ့နော်အဓိကကလည်းကျွန်တော်ဒီ martis ရဲ့ rotation ဘိုင်းကိုသူပို့ပြီးအဆင်ပြေအောင်လုပ်နေတော့တူတယ်ဗျဆိုတော့ early game တစ်ခုလုံးမှာတော့ platina နည်းနည်းလေးပို့ပြီးတော့အဆင်ပြေမလားလို့လောက်ွက်လေးပိုင်းရဆိုင်ရပါဆိုလို့ရှိရင်လည်း archangel shadow strike ကအပို့ပြီးတော့ damage ပို့ပြီးတော့အဆင်ပြေလိမ့်မယ်ပေါ့နော်
ါ Novari ကတော့အားလေးအဲ့လိုမျိုး lane phase ရှင်ထင်ရတဲ့အပိုင်းတွေမှာအဲ့လိုမျိုးနည်းနည်းနောက်ကျတာမျိုးလေးတော့ရှိမယ်ဒါပေမဲ့သူရဒီအဲ့လို skill မှာပြန်ပြီး astral သွားတဲ့အပိုင်းတွေမှာလည်း damage ကတော့များတယ်ဗျာအောက်မှာတော့ okay versus donut မှာတော့ Philippines ကဒါလာခဲ့တဲ့ဂိုးလိန်တာပေါ့နော်သူရဲ့ lane phase ကတော့အများကြီးတော့ပြောစရာတိတ်မလို့ဘာပဲဆိုဝဲအမ်းပါ okay beatrice magic ဒီ physical damage ကိုလိုက်ပြီးတော့ပေးနေခဲ့ရဆိုပေမဲ့နှစ်ကောင်လုံးကတော့ဒါဝမ်းမဆုံဝပစ်နေခဲ့တဲ့ခြေနေမျိုးတွေမှာအန်ဒီယန်လေးတော့စပြီးတော့များနေပြီဟုတ်တယ်ကျွန်တော်တို့ဒီထွက်လာခဲ့တဲ့နောက်ထပ် jaw hack ကလည်းကျွန်တော်တို့ဒီလောကဒါ single target ဒီ target tail line နဲ့ထွက်လာတယ်ပေါ့နော်ဆိုတော့အပေါ်မှာတော့ကျွန်တော်တို့ဒါ hook ပြီးပါရောနည်းနည်းလေးတော့လွဲချုံပြီးတော့ရှိတော့ရှိရဲ့ဗျာအတူမှာ swallow bab တွေပိုင်းနဲ့တော့ American တော့ဒိန်းကိုနည်းအောင်လို့နေထားရေးစေးချမ်းမီနေနဲ့ထွက်မှာရှိရဲ့ဂျန်ငယ်ရဲ့ကောင်လေးကိုအကုန်လုံးတော့ဒါ retriever ပေးစားသုံးလိုက်ပြီးထင်တယ်ဗျာတစ်ဖက်မှာလည်း Martius ကသူ့ရဲ့ defense pattern အရာတော့ကျွန်တော်တို့ဒီ boost trap ပြီးတော့တခြားနောက်ထပ်မှာ command tree ပြီးတော့ပြီးသွားပြီဒီက Lucian Beauty ဒါတော့ login နေခဲ့ဆိုပေမဲ့ CHMB ကပဲပြန်ပြီးတော့ရခဲ့ပြီအဲ့တော့ farming pattern ရအောင်ဂျန်လာတစ်ကောင်လုံးကတော့လက်ရှိချိန်တည်းရအောင်သူတို့ဒီစားရအောင်ရမှန်နေသားမျိုးတွေအကုန်ရထားတယ် Robin နေနေရလည်းအများကြီးပြောစရာမရှိဘူးဆိုတော့ဒီနေ့တင်းကကျွန်တော်တို့ first starting မှာသူရဲ့ team fight တူစပြီးတော့ကြည့်ရလိမ့်မယ် team fight ဒီမှာကျွန်တော်ဘယ်လိုမျိုးဒါဆွမ်းဆောင်မှုတွေလုပ်ပြမလဲပေါ့နော်အရင်ဆုံးသူတို့အောက်ကိုတော့လာတော့ကြည့်နေတယ် ATM ကိုပဲဖြတ်မလာပေါ့နော်ဒီ X-ray recall ရပါရလည်းတစ်ချက်ချက်ကနာတယ်ဗျ Cannon နေပါရပေါ်လာခဲ့ပြီသူကအကောင်းဆုံးအပေါ်မှာလည်းပြန်ပြီး immune ပြထားတယ်ဒီနောက်တစ်ခုမှရှိဝမ်ဝမ်ပါလာတဲ့နေသားတစ်ခုကလည်းအဲ့ immune တကွာကတော့တော်တော်လေးတော့ fine မြင်မှာတော့နေတော့ကြီးရောညီးစားတော့ပြည့်တယ်ဒါပေမဲ့ initiating လုပ်ဖို့အတွက်ကလည်းကျွန်တော် target ပေါ်လာတဲ့နေသားတစ်ခုမှသူတို့ပြန်ပြီးကြည့်ရအောင်ပဲဗျ first starter ပေါ်လာခဲ့တဲ့ခြေနေတစ်ခုမှာတော့ ESP lane ရနေတဲ့ level 4စပြီးတော့ရောက်နေပြီဗျဒါပေမဲ့တစ်ဖက်မှာ Romario သွားပြီးတော့ကြီးလိုက်မယ်ဆိုလို့ရှိရင်တော့သူတို့အနေနဲ့ level 5ဆန်ရရ Atlas ကပုံများနေခဲ့တဲ့အနေထားမျိုးလေးတွေရှိတယ်ပြီးတော့တစ်ဖက်မှာလည်း Franco နေတဲ့ level 10တော့နောက်ကျနေခဲ့တာဆိုတော့သူရဲ့ဒီ bloody hand တွေပါတွေကဒီ starting မှာမှီပါမလားဆိုတော့ဒါလေးတော့ကျွန်တော်တို့ကြည့်ရမယ်ဗျတစ်ဖက်မှာလည်း Banish Flash ဒီ AoE effect တစ်ခုသူတို့မှာတော်တော်လေးရှိတယ်ပေါ့နော် Atlas ရမယ်ဆိုလို့ရှိရင် Atlas ဒီ Fiddling ရှိမယ်အဲ့ဒီမှာကျွန်တော် Fredrin Energy Reaction သွားပြီးဖမ်းပေးတာမျိုးရှိမယ်အားတော်ပြင်မှာ Deadly Catch တွေပါတယ်ရှိမယ်ဆိုတော့ Martis အနေနဲ့အဲ့လိုမျိုး AoE effect တွေကို Border Quarry နဲ့ Immune ပြီးမှပဲဒီ Charter ကိုရအောင် Try ရမှာတော့ဖြစ်နေတယ်ဘိုးဆိုလို့ရှိရင်တော့သူတို့အနေနဲ့ Franco ရော Level 8နေခဲ့တဲ့ခြေနေတစ်ခုမှာတော့ဒီ Charter က Vanish Flash ကိုပဲဖေးရမှုတိကျသလောက်ပဲဟုတ်တယ်ဒါပေမဲ့ Franco ကိုကျွန်တော် Level 4အဲ့ကြားတဲ့ကာလာတစ်ခုမှာရသွားရင်တော့ဒီမျိုးတစ်ပုံတော့ပြောင်းလဲလာနိုင်တယ်သူရဲ့ဒီ Level 5 EXP လေးဒီနေ့အလုံးလေးကလည်းအနေဖူးရငယ်ပြီးတော့တိတော့တိနေပြီဗျာဟုတ်လားအဲ့ဖီဒလင်းတွေပါပါသွားမယ်ဆိုရင်တော့ခုနောက်မှာဒီဝိုင်းပြောလို့ဒီမော်ဒယ်ကွိုင်းတွေပိုင်းနဲ့တိုးပြီးမှပဲသူပေါက်ရမှာဗျာဆိုတော့မာတစ်စ်နေနဲ့ကောင်းတော့ဖို့လွယ်ကူပါအဲ့နားလေးမှာတော့ကျွန်တော်ပေါ်စားရည်ဆိုရင်မဲ့နှစ်သိန်းလောက်ရဲ့ပြန်ဆိုင်မှုတွေကတော့ကျွန်တော်အားလီမာတွေကဟိုဒါမေ့ဘေးရဲ့ဆိုင်ရာတွေရောဒီလိန်ရိုတေးရှင်းသွားပြီးဂန်းတဲ့အပိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်အမားမလို့မပြုတ်မိအောင်ပဲသူတို့အကောင်းဆုံးရင်ဆိုင်နေကြတာကိုတွေ့ရတယ်ပေါ့နော်ဒီကအားလေးမှလည်း hero key ပဲရိုင်းပုံနေရာမျိုးတော့မတွေ့ရသေးဘူးသူတို့နေနဲ့ဒီ RDK ပါလို့ပြောဒီ site လေးတွေမှာချမှုဆိုတာမျိုးတက်ဒီ target objective တွေပဲ try မြန် try ပြီးတော့မှပဲ hero key ဒါရရသလိုယူရမယ်ပေါ့နော်လက်ရှိမှာတော့ RSG နေနဲ့သူတို့ရဲ့ဒီ error တချို့ကြောင့်ပွဲတော့ခိတခဏရင်သားရတယ်ဗျာနောက်တော့ကျွန်တော်ဒီ ultimate အစီအနေထားကိုပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ banning flash ကဒါ own ကိုရှုံးခဲ့ဒါပေမဲ့ out play ကိုနိုင်ပြီးတော့အရှင်အသင်း PP တက်လာခဲ့တဲ့အနေထားမျိုးလေးတော့ရှိရပြာဒါပေမဲ့ RSG ကတော့ဒီနေ့ MSC မှာကျွန်တော်တို့ဒါ surprise အဖြစ်စေဆုံးအသင်းပဲပေါ့နော်အားလုံးကဒီ Evo Legends နဲ့ Phoenix Esports နဲ့ RSG သုံးသင်းမှာ RSG ကအင်တန်မှုရာခိုင်နှုန်းအများဆုံးဆိုပြီးတော့ကျွန်တော်လည်းတွက်ခဲ့ကြရပါပဲဒါပေမဲ့ RSG ကထင်မှထားလောက်အောင်ပဲနှစ်ပွဲလုံးကိုဒါတော့ shot အနိုင်ရရှိခဲ့ပြီးတော့ဒါတလန်းလာခဲ့ရဆိုတော့ဘာပဲပြောဒီ2023 MSC ရဲ့ Dark Horse အသင်းက RSG ဖြစ်လာအောင်မလားဆိုပြီးတော့ကျွန်တော်တို့တွေးခဲ့ကြသေးရပေါ့ဒါပေမဲ့လက်ရှိချိန်မှာတော့ game number 1ရှုံးနေထားခဲ့ရဆိုတော့အရင်ကတော့ပြောလို့မရသေးပါဘူးဟုတ်တယ် game 1မှာလည်းကျွန်တော်တို့ဒီပိတ်ထားတဲ့အရာတွေရောသူတို့ရဲ့ signature ဟာတွေပိတ်ခံထားရတယ်ပေါ့နော်ဒီတစ်ခေါက် jaw hack ကိုတော့ကျွန်တော်ထပ်ပြီးကြည့်တင်ပြီး jaw hack ရဲ့ဒါ missile ping မှုတွေကြာ editor can နဲ့ဟာတွေဘယ်လောက်ထိလုံးဖြစ်ပါလဲပေါ့နော်အခုကတော့ကျွန်တော်ဒါ error လေးဖြစ်နေတော့စောင့်နေရပဲဖြစ်ပါတယ်ဒီအားတော့ကျွန်တော်ဒါ jaw hack ရဲ့ debut ပါ2023မှာတော့ပြီးတော့နောက်ဆုံးသူတို့ဆော့ခဲ့တဲ့အရာတစ်ခုကတော့ကျွန်တော် RQ ကိုရှိနေနေတော့ဒါတို့ဒါနောက်ဆုံးဆော့ခဲ့တဲ့အရာတစ်ခုမှရှိရတယ်။ဒါပေမဲ့သူတို့ရှုံးကရှုံးနေသွားခဲ့တဲ့ find တွေပါတယ်ဗျ။သူက progressive ဒီ find တွေပါပေါ့နော်။ RQ ရှုံးခဲ့တဲ့ပွဲမှာပဲဒါနောက်ဆုံးကျွန်တော်တို့လည်းထွက်လာခဲ့တဲ့အနေထားပြောပေါ့နော်။ Where's my mommy and daddy? Where's my mommy and daddy? အဲ့တော့ဒီအဓိကကတော့ကျွန်တော်တို့ဒါဒီဒီလိုဟိဗဒန်းတို့အဲ့လိုမျိုး jaw တို့တုံးတာလေ RSG လောက်ပဲရှိရပါနော်။အောက်မှာချတဲ့အသေးနေရတော့အောက်အဲ့ out of draft ကတော့သူတို့အနေနဲ့တခြားသေးနေရရန်ရောမတုံးကြဘူး။ meta ထဲမှာပဲ glue တို့အားလုံးတို့ဒါဗီနီတာတို့ထားပေါ်အလုံးစုံအဲ့လောက်ဒီ join လို့ပေါ့နော်အဲ့လိုမျိုးသွားတာကြတော့များတယ်ပြလက်ပူလက်ပူ dragon တို့ပေါ့ဒါပေမဲ့ RSG ကြတော့သူတို့အနေနဲ့အဲ့လိုမျိုးတချို့ဒီခုန SD ပြောခဲ့သလိုပဲတချို့ player တွေရအောင်လေအဲ့လိုမျိုးဒီ lane phase အရာ meta တွေက hero တွေရှင်းစောတဲ့အချိန်မှာတစ်ဖက် player ကိုမရှင်းတဲ့အမျိုးမျိုးရှိဟုတ်တယ် old school hero တွေကြတော့တည့်တဲ့အချိန်မှာသူတို့ရဲ့အားသာချက်ကလေးရှိတယ်အဲ့ဒီအားသာချက်ကောင်းကောင်းကြီးတုံးချနိုင်မှာဆိုတော့ lane phase မှာတစ်ဖက်ကဒီ meta hero တွေကပူတာနေတဲ့အနေအထားမျိုးရှိတယ်ပေါ့နော်အခုမှကျွန်တော်6ထက်ဆန်းအသားနေရာမျိုးပဲလေရှိရှိတယ်သိရမလား Okay.
ဒါတော့ကျွန်တော်တို့ဒါ fan fan လေးတွေပြောတာပဲဖြစ်ပါတယ်ဒါပေမဲ့အောက်ကသူတွေကြည့်နေတဲ့သူတွေရောကျွန်တော်ထောင်းနေဆန်းနေဆိုလို့ရှိရင်ဘယ်သူမှပုံပြီးသဘောကျတယ်ဘယ်သူမှနိုင်မယ်လို့ထင်တယ်အေးဘာညာအောက်မှာ comment လေးမှာဆွေးနွေးသွားလို့ရပါတယ်ဒါပဲ loss တော့ fred rain နဲ့ joe မှာတော့ joe ရဲ့ message အနေနဲ့ ali game ဒီ rotation သွားတဲ့အပိုင်းတွေမှာပို့ပြီးတော့အဆင်ပြေတယ်နော်ဒါပဲ battle power နဲ့အနေထားမျိုးမှာကြောက်လို့ fred rain ဒီလောကလက်ရှိ meta တွေက top tier hero ဖြစ်နေတဲ့အတွက်သူတို့အနေနဲ့ဒါအရန်ကြီးနောက်ကျပြီးတော့ကြံနေခဲ့တာမျိုးတော့မတွေ့ရသေးဘူးပြောင်းโอเคဆိုတော့ကျွန်တော်တကယ်သား we ban song နဲ့ dual ban flash ကအများဆုံး 72.71 participation participation အများဆုံးအဲ့ဒါလို့ရှိရင်တော့သူတို့ရဲ့ 10th composition ကကျွန်တော်နည်းနည်းလေးဟိုပြောစရာလေးတော့ဖြစ်လာပြီပေါ့နော် only တို့ echo တို့လိုမျိုး battle sign ရတယ်ဆိုတော့အသင်းမျိုးတွေကျော်ပြီးတော့သူတို့ overall k participation မှာလုံးဝတော်တော်လေးများတစ်ဖက်မှာဆွဲလာပြီး joy egypt damage တွေအောက်မှာ d7 စပြီးတော့ပေးရတော့မလားတစ်ဖက်မှာလည်း martis brain နေနဲ့2ဘက်စုံ1နှစ်ကောင်းကိုထပ်ပြီးတော့ထိန်းမိသားခဲ့ဆိုပြီးနောက်မှာလည်း diablo တို့ lucian qd တို့ရဲ့ဒါ rd တော့မရသူတစ်ဖက်မှာ model ကတော့3ကျော်ပြန်တော့ပေးတယ် echo after the warp ရိုက်ချက်တွေအောက်မှာ atlas ဆွဲလာနောက်မှာ damage တွေ brain ဆပြီးတော့ကြာခဲ့နောက်မှာတော့မရတော့ဘူးဗျာ first တော့ joy egypt ဒါပြန်ယူခဲ့ပေးတယ်ဆိုပေမဲ့ first starter ကိုတော့ banish flash စပြီးတော့ရနေရင်းနေပဲ ck double k တူပါ franco တကောင်မှာထပ်ပြီးတော့ယူသွားခဲ့ပါ hero k တွေ starter တွေပါတုံးအောင်ပါဆယ်လိုက်ပြီးတော့ဆွဲနေရဗျာ ali game တာနေတဲ့ impact တကူကို flatina တကယ်ကိုအသုံးချနေခဲ့သလိုကျွန်တော်တစ်ဖက်မှာလည်း d7 level 4အရင်ဆုံးရရှိသွားတဲ့အတွက်ကြောင့်မို့ banish flash ဒီခေါက် first starter မှာတော့ကျွန်တော်ဒါနိုင်ရရှိသွားတယ်ပဲဖြစ်ပါတယ်ကျွန်တော်ဒိုးနက်ကလည်းအပေါ်မှာဖျဲတယ်ဗျာဟိုကွန်ဖြစ်နေတဲ့အတွက်ကြောင့်သူက immune ပါတယ်ပြီးတော့နောက်လည်းဆွဲလို့ back နဲ့ live ဖြစ်တော့ laning phase မှာတော့အပြုံးရ okay ရတော်တော်ကြီးနေနေတယ်မှာပါတယ်ဗျာ banish flash တို့နေတဲ့သူတို့ first starter ရပြီးတဲ့ချိန်တွေတခုမှာဂိုးလုံးတစ်ခါတည်းတက်ပြီးတော့လာတယ်ဗျာအဲ့တော့ကျွန်တော် okay နေတဲ့ position ပြန်တော့ fall လိုက်ရပြီ dc qd နောက်က stand နောက်က debut flash ထပ်ပြီးတော့ပေးထားခဲ့တဲ့ချိန်မှာ d7 ဒီခါမှတော့မရတော့ဘူးဗျာ hero k လေးတော့ပြန်ပြီးတော့ပေးလိုက်ရပြီဒီလိုမျိုးကျွန်တော် hook k bloody hand ကြိုက်တာတွေကတော့ဒါပြက်ကိုပြက်မှာပဲအထူးသဖြင့်ကျွန်တော် atlas ကလည်း bdhb နည်းနည်းလေးအနည်းနေတယ်မှာပါတယ်ပေါ့နော်ဆိုတော့အောက်ကကျွန်တော်ဒီ Federin နဲ့ရှင်ထင်းရတဲ့ကျွန်တော်ဒီ John အနေနဲ့ solution လေးသူတို့အနေနဲ့ဒီ lane ကိုပိုးလာတော့ဒါ AC လေးထင်းလာအဲ့လိုမျိုးပဲပုံစံမျိုးလေးပဲသွားရမယ်ဒီကတော့နောက်တဲ့ထွက်လာမယ်ကြီး Tarry team fight ဒီမှာပဲပြန်ပြီးကြည့်ရမယ်ဒါပေမဲ့ John ကတော့နည်းလေးပိုးပြီး land ရှောက်တာပိုးအဆင်ပြေလိမ့်မယ်ညံလိမ့်မယ်လို့ထင်တယ် high and dry ejector unstoppable force solution တော့သူရဲ့ damage ကဒါ miss sign နေတာတော်တော်လေးများရပြီအဲ့တော့ကျွန်တော်တို့ဒါ basic hp နည်းနည်းလေးနည်းတဲ့ atlas အနေနဲ့ and 3 drop ပြရမယ်ရှင်းမလားသူတစ်ခါတော့ဒီတော့ကြာခဲ့ပြီဆိုတော့ atlas အနေနဲ့ထပ်ပြီးတော့ကြာလို့မရတော့ဘူးဗျာ rsg သူတို့အနေနဲ့ lane cut တင်လုတ်ဖို့တော့များရပေါ့နော် fred rain ဒီအဲ့လိုမျိုး lane phase နောက်ကြာတယ် combination နောက်ကြာမယ်ဆိုရင်တော့နောက်ပိုင်း battle မှာနည်းနည်းလေးစကားပြောလာမယ်လို့ထင် msc ကတော့ large drive နေပါလိမ့်အခင်းရှေ့ hero strike and eruption အဲ့နောက်မှာတော့ day upload down တော့ပြတ်သွားခဲ့ပြီဗျာထပ်ပြီးတော့ brain အနေနဲ့ပြန်ဖုံးမှာပဲကြာတော့မယ် station မှာပါလာရဲ့နေသားတစ်ခုမှာအနောက်မှာကျွန်တော် ctr ရဲ့ damage တကယ်များပါတယ် brain အနေနဲ့တော့ဒါ x-ray echo ရိနေပဲကျွန်တော် slow vision တွေထောက်ထိုင်းနေတော့ဒီ chain တွေမှာတော့သူရဲ့ဒီ jungler ပြန်ပြီးတော့ escape ဖြစ်သွားပါလိမ့်ဗျာ rsg sg နေနေရောသူတို့လုံးချင်ခဲ့တဲ့ objective တွေ main freeze cutting လုံးတဲ့အပိုင်းတွေမှာတော့ technology တော့အဆင်မပြေသေးဘူးဗျာတခုမှမရသေးဘဲနဲ့ hero k ဒါ diablo ပြန်ပြီးတော့ကြာခဲ့တာလေးပဲတွေ့ရသေးတယ်နောက်တစ် second starter ကိုတော့ထပ်ပြီးတော့ဆိုင်အောင်ပဲဗျာ banning flash ကအဲ့လိုမျိုး front line မှာ fred rain နောက်မှာ valentina ပြီးတော့ deadly catch တွေပါဝင်နေခဲ့တဲ့ချက်တခုမှတစ်ခါမှတစ်ခါလည်းပဲလမ်းမှာဖြတ်ပြီးရှင်းနေခဲ့တဲ့ချိန်တွေမှာ d7 မသိဝါဘူးအဲ့ဒီအတွက်ကြောင့်တော့ထပ်ပြီးတော့ပဲ CS ချင်ပြီးပြေးလိုက်ပဲနောက်မှာတကောင်းတဲ့ channel ကြီးက brain ကိုပါတိုက်ပြီးတော့အဆုံးသတ်နေခဲ့တဲ့ချိန်တွေတခုမှတော့ brain CK ရဲ့အဆုံးသတ်ခြင်းကိုထပ်ပြီးတော့ခံလိုက်ရပါပြီ 7000k oh no sorry ကျွန်တော်တစ်ဖက်မှာကျွန်တော် CK က၄កောင်လောက်ထိပါရသွားပါဗျာ oh mega key ထိပါ brain ကကျွန်တော်ဒီ channel ဆိုကျွန်တော်နှစ်ခါရှိပေးညာအောက်က orange ဘက်မှာ parcel ထွဲဆွဲခံရတော့အဲ့လိုရှင်တော့ဒီ jungler နှကောင်ဂျာရီက level gap တကူကပို့ပြီးတော့ကြီးမလာမှာအမှန်ပဲဗျာဟုတ်တယ်တော်တော်လေးကွာလာတော့မှာပြောရမယ်ဆိုလို့ရှိရင် rai ရဲ့ကျွန်တော်ဒီ rotation နေရာလဲတစ်ခါမှရှိရဲ့ valentina နဲ့ပြန်ပြီးရှိပေလို့တော်တော်လေးနေမားနေတယ်မှာပါတယ် valentina ဒီချိန်မှာ lollipop ပြီးသွားပြီ cooldown ကျွန်တော် lane ရဲ့ကျွန်တော်ဒီဖက်နဲ့လေးနဲ့တူဆိုသူတက်ချုံပြီးရောမှာပဲ3600 2800ဆိုတော့ဒီမိလိမ့်နာနှကောင်ဂျာရီမှာကွာချောင်းမှုရှိရဲ့လူချက် QD ဒီချိန်မှာပါလာခဲ့ပြီးဖေတန်လေးနဲ့နောက်မှလည်း bloody hand ပြီးတော့ခိုက်ထားလိမ့်မယ်ရအောင်လူချက် QD ပြန်တော့ခိုက်သွားပြီ cross zone ကပွင့်နိုင်တော့မှာ novaria အဲ့နောက်မှာ model coin နဲ့ပြန်ပြီးတော့ပေးထားရတဲ့ brain နေနဲ့ decimation ပြန်ပြီးတော့ထိုးသွားသေးတယ်ဗျ donut ကိုနောက်ထပ် secret ကိုကောက်ဖို့လည်း ready ဆိုတဲ့အနေသားတစ်ခုမှာတော့ shutdown key ကို rain နေတက်ပြီးတော့ပိုင်ဆိုင်သွားခဲ့ပြန်ပြီဗျာ novaria shutdown key ရလိုက်တဲ့ချက်တစ်ခုကတော်တော်လေးတော့ fine နောက်မှလည်း jaw ဟောပြေးပြီးတော့လုံနေခဲ့တဲ့ diablo every the wolf key အောက်မှာတော့ apn ရတော့မရနိုင်ဘူးအပေါ်လမ်းမှာတော့ first hour တိုင်းတော့ rsg sg ပြန်ပြီးတော့ရလာရဆိုပေမဲ့ banish flash တို့အနေနဲ့ဒီဒီခါမှာသူရဲ့ hero trading တကူကတော့အစ်တော့မပြေသေးဘူးဒါကြောင့်အောက်ကိုတော့ဖြတ်ပြီးတော့ကြည့်ဦးမယ်ဗျာအဓိကတော့ lucian qd ရဲ့ friend ကိုရောက်ရှိလာမှုနဲ့အတူပဲဒီခါမှာ defend တော့ရနေခဲ့ပြီတခါတည်းပြေးပြီးတော့ကတဲ့နောက်က novaria astro echo ထပ်ပြီးတော့ပြေးဖို့ကြိုးစားရဆိုပေမဲ့ရသေးဘူးဗျာရှင်းမ atn damage တိတ်ကဝင်လို့ပြေးခဲ့တာကြောင့် ch champion ပြန်ပြီးတော့လွတ်သွားခဲ့ပြီဟုတ်တယ်ကျွန်တော် atn ဝင်ထောက်ပေးထားတဲ့ပိုင်းကြီးလည်းပါတယ်ပေါ့နော်ခုနကကျွန်တော် secret ကိုကျွန်တော်ဒါ shutdown ကြီးရလိုက်တဲ့ပိုင်းကလည်းတော်တော်လေးကောင်းသွားတဲ့အနေထားမှာပါတယ်ဗျာ between ဒီတိုင်းကလို့ရှိရင်တော့ကျွန်တော်ဒါ team နဲ့ light of sign နေခဲ့ပြီပြေးတော့တိုက်ထားသေးတယ်ပြန်ပြီးကံပါလား vision တွေပါတယ်ပါတော့ပြန်ပြီးတော့ for ရသေးတယ်နောက်ထပ်
မရဘူး ATM ပြန်ပြီးတော့ဖေးလိုက်ရပြီဒီ7အနေနဲ့ပြန်တော့ဝင်လာခဲ့တယ်ပေတန်လေးကနှကောင်လုံးပြပါလာမှာလားဆွဲခေါ်လာရစီကတ်ဒိုးနဲ့ damage ကိုကျွန်တော်ပြန်ပြီးကြည့်ရမယ်ဗျအကုန်လုံး ride အနေနဲ့တစ်ဖက်ရဲ့မြေပေါ်ပြင်မအတိပါပြန် fall သွားတယ်ဗောနော်ဒါပေမဲ့တီရောမှုရိုင်းလုံးတော့များမလားဒီ7အထဲအတိပါတိုက်နေရတဲ့အနေဒါတစ်ခုဆိုတော့အပေးလိုက်ရပြီအနောက်မှာတော့ကျွန်တော် Beatrice မျိုးမျိုးဖက်ပြသုံးသားပြီးအဲ့ဒီ area ကြီးကနည်းနည်းတော့အနေနဲ့များတယ်ဗျာဒီကကတင်းလုံးကကျွန်တော်မြေကြီးမှာစပြီးတော့ဘတ်တရီပြန်လည်းချတော့ချနေတယ်။ထပ်မှလည်း Novaria အဲ့လိုဒီ Beatrice တို့ရဲ့ Damage Sniper Damage တွေအဲ့လိုမျိုး Pick up Potential နဲ့အတူပဲ Heroic ရရှိဖို့ကြိုးစားနေရယ်။ Landing Rotation မှာလည်းဒါ Diablo ရဲ့ Johat ကတော်တော်လေးအသုံးဝင်နေတာကိုကျွန်တော်စပြီးတော့တွေ့နေရတယ်။ Third Tartar တို့ RSG SG တို့ကလည်း Get Try နဲ့ချစ်တဲ့တစ်ခုမှပြေးအကိုက်မှာ Ancestral Force မှာ Valentina စပြီးတော့ကြာရတယ်။နောက်မှလည်း 18 ရ Damage တွေချက်ပြီးပေးမှလား Deadly Catch Novaria Echo Wave တွေချက်ပြီးပေးတာ Diablo ပြန်ချခဲ့တယ်မှာ Athlete Finally စွဲရပြန် Break ချက်ပြီးတိုးမှလားမရတော့ပါဘူး 18 ရ Martis ကိုအဆုံးသတ်ပြီးတယ်ပဲ ban a splash တို့အနေနဲ့ factor တွေမှာချက်ပြီးတော့ယူသွားနိုင်ခဲ့ပါပြီ single target aim main ကျွန်တော်တို့ဒါ aoe effect တွေကျွန်တော်ပိုင်းဆိုင်ပြိုင်ဆိုင်တဲ့အရာတစ်ခုကတော့ကျွန်တော်တကယ်ကိုကြောင်ရောက်လာတယ်အဓိကအရာတစ်ခုကလည်းကျွန်တော် single target aim main နေကျွန်တော် spam ပြီးသွားတဲ့အချိန်တွေတခုမှာကျွန်တော်ဒါ spam မရှိတော့တဲ့အရာတစ်ခု ban splash ကအသုံးချသွားတဲ့အရာတစ်ခု deadly catch တွေကတကယ်ကိုကျွန်တော် aoe damage မှာအများကြီးတယ်မှာပါတယ်ဗျကျွန်တော် bitrix ကတော့ side lane chain သွားပြီးအနေထားတစ်ခုမှာရှိတယ် ban splash အထဲတည်းကရှိနေတဲ့ jungle တွေပါထက်ပြီးတော့ကျွန်တော် pressure ပေးတော့မယ်အနေထားတစ်ခုပေါ့နော်ဆိုတော့ network ဘိုင်းမှာ 1.6k လောက် ban splash ကပြန်ပြီးတာနေသေးတယ်ဗျအဲ့ရများတယ် WD Cash မှာ Roster Cam လို့ねထပ်ပြီးတော့ပေးခဲ့ရဆိုမှ Lucia QT ပြန်တော့လွတ်လာခဲ့ပြီဗျာဒီကခုနကကျွန်တော်တို့ Franco နဲ့ Joe က Spare အကုန်လုံးပေးခဲ့တာနည်းနည်းလေးတော့ဆိုးတယ်ပြောနေတယ် B7 ဝင်လာပြီ Joe အတူတူကြတာပြန်ပြီးတော့ပေးထားသေးတယ်နောက်မှလည်း Finally တက်ဆွဲခဲ့တယ်ပါလာပြီတကောင် Joe ထပ်ပြီးဖြတ်မှုကြိုးစားရဆိုမှ Doom နဲ့ရတော့မရသေးဘူးဗျာဒါပေမဲ့ Second Tower တော့ထပ်ပြီးတော့ပေးလိုက်ရတယ်ဘယ်တောင်မှပေးလိုက်ရအောင်မှာထပ်ပြီးညင်ရော Okay အနောက်မှာ Brave ပါလာရင်တော့အဲ့ AGN ပြန်ရင်တော့ကောင်းတော့ကောင်းတယ်ဒါတော့ Cyclone နင်းသွားရင်တော့ပြန်တော့မပြတ်တော့တော့ဗျာနောက်ကလည်း Secret တော့ဘာလို့ကလောကတော့ဒါ right time ပြန်ပြီးကြလာရဲ့ backup ဆိုတော့လေဒါပေမဲ့ဒီ time မှာဆိုလို့ရှိရင်တော့ Bane Flash က map control ကောင်းကောင်းလုပ်နိုင်တော့မယ်လို့ထင်တယ်။ပေါ်လေးမှာရှိရဲ့ second turn လောက်ထိပါသူတို့အကောင်းဆုံးဆိုဖြည့်ရှင်းထားတယ်ဗောနော်။ itemization ကြည့်ရမယ်ဒီချိန်ဒီမှာကိုလိမ့်နဲ့နှကောင်ကြားထဲမှာတော့အရန်ကြီးမကွာဘူးဗျ။အကွာနေတဲ့အရာတခုကမစ်လိမ့်နိုင်ကြားထဲမှာ Novaria ဒီချိန်မှာ lollipop တချုံတစ်ဖက်မှာ lollipop တချုံပဲ။ဒါပေမဲ့အဲ့တော့မဟုတ်Holy Crusade ဘိုင်းသွားနေလားမသိဘူး။ကိုတော့များတယ်ဗျ။ Holy Crusade ဆိုရင်တော့ Magical Damage ကို Divine Glyph သွားမယ်ဆိုလို့ရှိရင်တော့သွားပြီးတော့ရတယ်ဗျ။ဒါဆိုလို့ရှိရင်တော့ Magical Penetration ကတော့ပိုပြီးတော့များလာတယ်ဗျ။အဓိက Novaria ရဲ့ Damage ကလည်းဒီ Mega Game ကြီးလို့ Legion ရောက်တဲ့ချိန်မှာပိုပြီးတော့တဖြည်းဖြည်းများလာခဲ့တာဖြစ်တဲ့အတွက် Valentina ရဲ့ Range ကနည်းနည်းလေးတော့ Legion မှာစကားပြောကြပြီးတော့ဖြစ်လာမယ်။အဲ Online မှာတော့ First Tower Dragon Banish Flash တို့အနေနဲ့ပိုပြီးတော့ Focus ထားခြင်းနဲ့ဆိုပေမဲ့တစ်ဖက်မှာလည်း RSG ကလုံးဝတော့မပေးခြင်း။ဒီ Space ကိုသာစပြီးတော့ပေးလိုက်ရမယ်ဆိုလို့ရှိရင်တေးကြတယ် Running Flash ကသူ့ရဲ့ Jungle ကိုစပြီးတော့ Invade လုပ်ပါပဲ။ဟုတ်တယ်ဆိုတော့အဲ့ဒီအရာတခုကလည်းတော်တော်လေးစကားပြောရတယ်မှာပါတယ်ပြီးတော့ Lucian QT နေနဲ့ Franco ဖြစ်နေတဲ့ဘိုင်းကလည်းဒီသူ့ရဲ့တက်တဲ့ဘိုင်းတွေမှာနည်းနည်းလေးနှောင့်နှေးစီရယ်ပေါ့နော်ဆိုတော့ဟုတ်ကေဘိုင်းအာကိုဘီလောက်ရမယ်အနေထားတခု Main Flash နေနဲ့အောက်မှာရှိတဲ့ First Darren ကလုံးဝ focus ထားပြီးချိုးတော့မှာ Station မီကလွန်လာမှာ position ရှိရယ်ဒီအောက်ကတတိုင်ကိုယူပြီးရတယ်သူတို့အပေါ်သွားတော့မှာအဲ့ဒီရဲ့ information တခုကိုတော့ကောင်းကောင်းနားလည်ဖို့လိုအပ်တယ်ပေါ့နော်အပေါ်မှာတော့ Brain နေနဲ့တော့ Vision Mind ဆိုင်ရမှာဆိုရင်တော့သူတို့မြင်သွားပြီးဖြစ်တဲ့အတွက်ကြောင့်မို့ Main Flash နေနဲ့တော့အပေါ်ပဲသွားပြီးရှောက်တဲ့အချိန်မှာ Dan တော့မှာပဲဖြတ်ပြီးတိုက်မှာပိုးပတ်တာဘူးဖြတ်ပြီးတိုက်မယ်ဆိုလို့ရှိရင်လေ AOE နှစ်ခုတော့ပါနေခဲ့တဲ့ Vanish Flash ကပိုးပြီးတော့တာရတယ်ဗျ Lock position ကိုပြန်ပြီးတော့ကြည့်နေဆိုလို့ရှိရင်လေတဆင့်ကွာနေကြတဲ့ Jungler နှကောင်ရဲ့ဒီ gap တွေကြားထဲမှာတော့ Green နဲ့ position ပြီးတော့ပြန်ဖြတ်ပေးလိုက်ရပြီ Novaria Astro Echo တော့ပေးထားသေးရဆိုပြီးနောက်မှလည်း Novaria ထပ်ပြီးတော့ပေးရမယ်ဒါပေမဲ့မရဘူးဗျအတိအကောင် Frontline မှာတိုးမဲ့ Franco ဒီလုံးဝအဲ့လိုမျိုး AOE ဖတ်ပြနေခဲ့တဲ့ Initiator Home Money ရဲ့အတွက်ကြောင့်တော့ First Law တော့ Vanish Flash Easy တွေရသွားပြီဒီကတော့အဲ့ရရဲ့တော့ကားပြောရတယ်ကဲ QT Pro Dan ထပ်ပြီးဆွဲနေတာလေနောက်မှပါတယ် damage ရဲ့ဆိုပြတ်ပါမလားဆိုပေမဲ့ flicker နဲ့တော့ပြန်ပြီးတော့ပေါ်ရပါသေးရဲ့ဗျာ bombman ရှိပြန်ပြီးကျဲထားသေးရဲ့ဆိုပေမဲ့ဒီတစ်ခါမှာအောက်လိမ်းမှာရှိရဲ့ Diablo အကောင်းဆုံးတော့သူရရင်ဒီနေတော့လိန်းတော့ចောင်းထားသေးရဲ့ဗောနော်ဒါပေမဲ့ဒီ boy ပါ ਈ ဩဒီ boy ကြီးရဲ့ဒါပေမဲ့ခြုံထဲမှာဆိုရင်တော့ဒါပေမဲ့ဒီဘက်မှာရှိရဲ့ ATN တိုက်ပြီးကြည့်နေပြီ AGDI ဘိုင်းနဲ့ပြန်ပြီးကန်ထားသေးရဲ့အဲ့တော့ D7 ပြန်ပြီးတော့ light ကြည့်နေဒါတစ်ခုမှာတော့ Diablo နေနဲ့တော့ပြန်ပေးလိုက်ရပြန်ပြီဗျာအဓိကကျွန်တော်တို့အဲ့လိုမျိုးတန်ဒီရိုမာဒီပေါ့နော်ရိုမာဒီအဲ့လိုမျိုးစင်ကတိုင်းကဖြစ်နေခဲ့တဲ့ခြေနေတခုမှာသူဒီ Trisla တို့ Dragon တို့ Mystic သားတို့အဲ့လိုမျိုး AOE တခုပါရဲကုန်မယ်ထုတ်ကိုထုတ်အောင်ခြေနေတခုမှာစင်ကတိုင်းကနှစ်ကောင်နဲ့ front line မှာ pick up တခုကိုဖန်ပြီးခဲ့တာတော့ RSG အတွက်ဒါနည်းနည်းဗတ်တယ်ဆိုင်တဲ့ခြေနေတခုမှာတော်တော်လေးစိုးရယ်ပေါ့နည်းနည်းတော့မဟုတ်ဘူးရှင်းမှာ front line ရှင်းမှာ front line ညာမရှိဘူးတော့နောက်မှလည်းတစ်ဖက်က Beatrice က Blue မှာ light ပြည့်ပြီးရအောင်ဒါတော့မှ OK ဒီ one on one ဆိုရယ် KDA နဲ့သူထပ်ပြီးတော့အဆင်ပြေသားပါသေးတယ်ဟုတ်တယ်ဆိုတော့အဲ့ဘိုင်းချမှာဆိုလို့ရှိရင်လည်းနောက်ထပ်ထပ်ပြီးတော့lane phase ကိုတော့သူတို့ split position သွားအောင်မယ်တင် second down line နေအကုန်လုံးတော့ကျိုးတော့ကျိုးသွားပြီ of vision နေ magic scenery ဘိုင်းဖွင့်ထားသေးတယ်ပေါ့နော်ဆိုတော့ fashion မီရဲ့ကျတော့ဒီ daily cash ဒီဘိုင်းရတယ်ဒီမှာ tarant force ရဲ့အပိုင်းမှာတော်တော်လေးကောင်းတယ် join ဆိုရင်ပြေးပြီးတော့သုံးလိုက်ပြီခုကပါလာခဲ့တာ agent ကြောင့်ဆိုတော့ဒီချိန်မှာပြန်ပြီးဆွဲခေါ်ပါ bloody hand တော့ပြေးခိုက်တာပြီ d7 ပြန်ပြီးသုံးထားသေးတယ်အဲ့နောက်မှာတော့ကျတော့ figure full damage တွေတောက်လျှောက်ပေးနေတဲ့အနေထားမှာ dayer blow ပြေးတော့ဝင်ထားတယ် d7 ပြန်တော့ကျသွားခဲ့ပြီ chm မီ
တောက်ရှောက်ကိုပြန်ပြီးတော့ follow သွားခဲ့ရတဲ့အနေအထားတစ်ခုပြန်မရဘူးတစ်ဖက်မှာလည်းလုံးဝ damage ကတော်များတယ်အိုးနောက်ဆုံးတစ်ချက်မှာတော့ ठी တော့ ठी မသွားခဲ့သေးဘူးပေါ့နော် high ground defend တစ်ခုကတော့စိုးတော့မစိုးဘူးကြာတစ်ဖက်ကလည်းအဲ့လိုမျိုးဒီ first law impact ကပြင်မရှိတာကြောင့်လည်းဖြစ်နိုင်တယ် silent နဲ့မှာ first tower နှစ်တိုင်လောက်ရခဲ့ရလို့လို့ရှင်တော့ RSG နေနဲ့ main first tower ဒီခါမှာပြန်ယူမှတော့ဖြစ်လိမ့်မယ်တမမဒီရဘလို့ density cash ကိုတစ်ခါတည်းပဲ CH ပဲပေးထားခဲ့နောက်မှာဒီ main first tower ဟာသူတို့ကဘယ်လောက်ထိအေးပါနေတယ်လဲဆိုတာစပြီးတော့ပြခဲ့ပြီကြာ the barrier RSG ရဒီနေ့အဲ့လိုမျိုး pick off သွားနေရပိုင်းอ่ะအရန်တော့လေနည်းနည်းစိတ်ကြွဲတော့လွယ်နေရလို့ခံစားရတယ်ဟုတ်ကဲ့သူရဲ့ဒီကဘဲ sniper ဖြစ်ဖို့အတွက် illusion duty အနေနဲ့ဒီ friend ကိုကင်တဲ့အချိန်မှာလဲသူရဲ့ဟိုပုံမှန် performance တက်နည်းနည်းလေးအောက်ရောက်နေရလို့လဲခံစားရတယ်သူရဲ့ hook တွေကအရန်ကြီးမိနေတဲ့ထဲမှာမပါဘူးပေါ့နော်အထမမာလေဂျော်ဂျီဒိုနက်ကဒီတန်းဒီတိုင်းဆိုလို့ရှိရင်ပိုရချင်းရဟိုးတဲ့ဘိုင်းမှာတော်တော်လေး comfort ဖြစ်တယ်ဗျာဘရော okay နေနဲ့ရရင်ရသလို lane ရောကြောင်းနေခဲ့ပြီ second turn ramp နေဒါပေမဲ့ agent ထွက်လာခဲ့တဲ့အချိန်မှာတော့ပြန်ပြီးတော့ diablo နဲ့ agent အနောက်ကိုကန်ထားသေးရဲ့ atm ဒီတစ်ခေါက်ကတော့ပြတ်သွားဖို့ရခဲ့တော့ flick ကအနောက်မှာကွန်စီးသုံးလိုက်ပြီဆိုတော့ဒီအချိန်မှာတော့နည်းနည်းလေးတော့ပြောမယ်ဆိုလို့ရှိရင် timing ကတော့အောက်သွားရဲ့ fan flash နဲ့တသင်းလုံးပြန်ပြီးရောက်ရှိလာတဲ့နေသားတစ်ခုမှာ diablo ပြန်ပေးရအောင်ရခဲ့တော့များသွားခဲ့ကြာပီတလင်းမှာသုံးထားတဲ့အနောက်က damage နဲ့အတူပဲ1 for 1 trade ပဲဖြစ်သွားတယ်အဲ့ဒါဆိုရင်တော့ rsg ကမတန်ဘူးဒီကသူတို့ဆက်ပြီးတော့ဂိုင်းငယ်တစ်ခုလုပ်တယ်သူတို့အနေနဲ့အဲ့လိုနိုင်နေတဲ့အချိန်မှာ1 for 1 trade ပေးရတယ်ဆိုတော့ဒီတော့ကြီးတော့အဆင်မပြေဘူးတစ်ဖက်မှာလည်း vanish flash ကအဲ့လို hero key ပြန်ယူခဲ့တဲ့အပိုင်းနဲ့ရှိရဆိုရင်တော့ major first tower လုံးဝတော့ပေးထားသေးဘူး astral echo ရအောင်မှာ3ခေါက်လောက်တိရရှိတယ် barrier ရဲ့ damage ကလည်းထပ်ပြီးတော့နားလာပြီဆိုတဲ့အချိန်တွေတစ်ခုမှာတော့တစ်ဖက်က vanish flash တို့အနေနဲ့ magic defense လေးရောဆက်ပြီးတော့ဒူလာပြီအတီနာမဟုတ်လို့ရှိရင်တော့ဒါ radiant armor အတီနာကိုထည့်ဖို့လိုအပ်တယ်ပြောရမယ်ဆိုလို့ရှိရင်ဒါပေမဲ့ကျွန်တော်တို့ဒါ mid တွေတော့ mid lane နိုင်ရတော့ထည့်မယ်လို့တော့မထင်ဘူးသူတို့အနေနဲ့ damage type ကိုပဲပြန်ပြီး focus မယ်ကျွန်တော်ဒီ goal lane နိုင်ရလဲလိုတော့လိုတယ်ဗျာကျွန်တော်ဝန်တို့ဘာလို့နေနေရလဲဒါပေမဲ့နောက်ဆုံးဒီ final item တော့မှပဲသွားမလားတော့မသိဘူးပေါ့နော်ဒါပေမဲ့ဒီခေါက် long dance ရဲ့ဘိုင်းမှာတော့ RSG ဘက်ကိုပဲသူတို့ခေါ်ထားတဲ့ဘိုင်းချာဒါပေမဲ့အထဲထဲဝင်လာမဲ့အရာတခုပဲကြည့်ရမယ်ပြန်ပြီးတော့ဆွဲပေါ်လာ AGM ပုံပါတိမဲ့ရှင်တော့တဲတော့တဲဟန်ထားရသေးဗျာ present war ကဖြတ်ထောင်းဖို့တော့ mode ကနေပြန်ဖြတ်ထားရတဲ့အရာတခုမှာတော့တော့ reset ချသွားခဲ့ပြီနော် Vanish flash တို့အနေနဲ့ကလည်း concede ပါညာတော့ပြီးသွားခဲ့ဆိုတော့အချိန်တစ်ခုမှာ barrier ရဲ့ damage ကတော့ magical တကယ်ကိုနားလာခဲ့ penetration ချက်ပြီးတော့ပါလာခဲ့တဲ့အချိန်တစ်ခုမှာ lucia q တို့မတီးရဘူးပြေးကြိုက်တယ်နောက်မှာ agita ချက်ပြီးတော့ပေးတယ် finally ဆိုတော့ four man ပါလာခဲ့တဲ့အချိန် damage ချက်ချက်ပြီးတော့သုံးလာခဲ့တယ်မနီဘူး passion ကြာလာရေးတယ်ပဲ panic flash ချက်ပြီးတော့ adia နှစ်ကောင်လုံးပေးရခဲ့ရဲ့နောက်မှာ d7 jab k ok တကောဒုတာပြန်ရတော့ right ဒုတာကိုချက်ပြီးတော့အဆုံးသတ်ပေးခဲ့ရဲ့နောက်မှာတော့ဒီ second low ဟာတော့ rsg အတွက်ပဲဖြစ်သွားခဲ့ပါဘူး rsg တကယ်ကိုကျွန်တော်တို့ဒါလုံးရနေခဲ့တာဗျာပြောမှာတော့ Ryan ရဲ့ဒီ Astral Recoria တစ်ဖက်မှာရှိရဲ့ Bang Flash Track ကိုတော်တော်ကြီးကိုခက်ခဲမှုတွေဖြစ်ခဲ့စီရေပေါ့နော်။ဟောနှစ်ကောင်လောက်ထိသွေးချသွားရအောင်မှာပြီးတော့သူတို့ပြန်ဝင်သွားတိုးလိုက်တဲ့အချိန်ထက်က Recoil ကောင်းနေတဲ့အချိန်ကြီးကသူရဲ့ဒီ Found တစ်ခုတည်ထားရတဲ့အခု Bang Flash တော်တော်ကြီးကိုရှိန်ကြီးဖြစ်သွားတယ်။အဲ့နောက်မှာတော့ဒီ Lorry Bike ပြန်ပေးလိုက်ရရင်လည်းပဲ Channel ရဲ့ Lane တွေကောင်တော့ထပ်ပြီးတော့ RSG ထပ်ပြီးတော့ Pushing လုပ်ပါပြီ။နောက်ထပ်ဒါကျတော့ Ryan ရဲ့ဒီ Astral Recoria ထပ်ပြီးမိနေမယ်။လူမျိုး၂ယောက်၃ယောက်စီကထပ်ပြီးသွားနိုင်မယ်ဆိုရင်တော့ Bang Flash ကဘယ်တင်ဆိုင်ရတဲ့အချိန်မှာအရန်ရောက်ခက်ခဲမှုတွေစတင်လာပြီဗျ။ဒီကကျွန်တော် battle initiator မပါဘူးလို့ထင်ခဲ့ရဆိုတော့ flick က edit တွဲကြိုက်တဲ့အပိုင်းနဲ့နောက်မှလည်း joy editor နဲ့အဲ့လိုမျိုး twist find တဲ့အပိုင်းနဲ့ကောင်းတယ်ဗျာအဓိကက density cache နဲ့ atlas remains ကတကယ်အားကောင်းခဲ့ရဆိုတဲ့အခြေအနေဆိုပေမဲ့ level ပေါ်ဒီနောက်မှဝင်ပါမလာခဲ့တဲ့ battle တစ်ခုကတော့ vanish flash ကတကယ်ကိုစူးရသွားခဲ့တာပြီးတော့ကျွန်တော် okay ရဲ့ကျွန်တော် damage ပေးမှုတွေကလည်းတော်တော်လေးကောင်းတယ် right time ဖြစ်တယ်လို့ပြောလို့ရတယ်ပြီးတော့သူပစ်တဲ့ကောင်တွေကလည်းကျွန်တော်တို့ဒါတကယ်ကိုမှန်ကန်တဲ့ကောင်တွေကိုပဲဒါရွေးချယ်ပြီးပစ်သွားတယ်ချက်ချင်းဆိုလို့ပဲ network 1.5RSG ဘက်ကိုပြန်သွားပြန်သာသွားခဲ့ပြီ။တို့ဒီနေ့ပွဲစဉ်ဟာတကယ်ကြီးကိုအကျိနဲ့ရှိနေရပါ။နှစ်သင်းလုံး RSG ရောတို့ Vanish Flash ကောမှာနှစ်သင်းလုံးရဲ့ potential တွေကိုအများကြီးမြင်တွေ့ခဲ့ရသလိုဒီတစ်ခေါက်မှာလည်းတို့ Lone နဲ့တူတူ RSG ထက်တက်လာခဲ့ပြီ။ Defenses ကိုပြန်ပြီးရင်ဆိုင်အောင်ပဲ Vanish Flash နဲ့ဘာတခုရှိတာ RS ကလူချက် QD ဒီ Franco ဖြစ်နေရတဲ့အတွက်အရန်ရောမရောနောက်မှလည်း D7 ဝင်လာခဲ့တဲ့တွဲလာပြီ Beatrice ပါသွားခဲ့ရင်နောက်မှတော့မရတော့ပါဘူးဒီခါမှတော့ Beatrice စပြီးတော့ပြေးလိုက်ရအောင်ဆိုတော့ First Mega နောက်တဲ့ Mega တလင်းဆိုတော့ဒူးလေး Mega နဲ့ပြန်ပြီးတော့ဂျင်းနန်ရဲ့ဒီဘက်မှာလည်းဒါတစ်ခါလေး Live Try နေခဲ့တဲ့ချင်းတွေတခုမှဒေးရဘူးလို့လွတ်ပါမလားနောက်မှ ADN ထပ်ပြီးတော့ပါလာခဲ့တဲ့ချင်းတွေတခုမှ Drone ထပ်ပါလာပါသေးတယ်ဒီဘက်မှာလည်းလူချက် QD ကတိုးရဲ့ position ဟိုးရခဲ့တဲ့ချင်းတွေတခုမှတော့ Vanish Flash တို့လည်းပြန်ပြီးတော့ရောက်အချင်းတွေတခုမှမရတော့ဘူးဗျာတော့ဝင်ချင်လာခဲ့တဲ့ Drone တကောင်တော့ Break ထပ်ပြီးတော့သုံးသပ်ပြီးခဲ့မှာလို့ Barrier Astro Echo နဲ့ Knock Everyza One ဒီ Deadly Cut ကြီးပြန်ပါလာခဲ့ဆိုပေမဲ့ RSG မတည်သေးပါဘူး Martis Border က30နဲ့တူပဲနောက်ကိုပြန်ပြီး Fall လာခဲ့နောက်မှာတော့ Ban Nice Flash ပြန်ပြီးတော့ Defend ရပါဘူးပြန် Defend ရမယ်ကိုလိမ်းတာမရှိဘူးအဲ့ဒီအချိန်မှာ Jaw Flick က Agent အဲ့နောက်မှာ Astro Recon နဲ့တူဒီ Defend မဲ့ Emote တောင်းသွားခဲ့ရနောက်မှာ Seeker ပြန်ပြီးတော့ထိန်းထားသေးဆိုပေမဲ့ဒီ Apollo ကပြန်ပြီးကောက်သွားခဲ့ရဗျာ Seeker နဲ့အထည့်အဲ့ဒီမှာလုံးဝ damage ပေးရရတော်တော်ကြီးများတယ်ဗျာ
လုံးဝ decimation မှာပြေးထိုးပြီးရအောင်ယူသွားသေးတယ်။နောက်တန်းသူထပ်ပြီး miss သွားသေးတယ်ဆိုပေမဲ့လုံးဝ retribution ထပ်ပြီးပေါက်ထားတဲ့ brain နဲ့တောင်းလျှောက်လိုက်ပြီး damage ပေးတာပါ။ဒါပေမဲ့ daily cash တွေတို့ပြန်ပြောပေးထားတဲ့အောက်မှာတော့သူတို့နေပြန်ဆုံး emote တွေပြန်တောင်းလာတယ်။ answer echo အောက်မှာတော့ဟောဒီအချိန်မှာ RSG ထပ်ပြီး wave တွေရောသူတို့ဘက်မှာပဲပြန်ပြီး season နေတော့မဲ့အနေထားတစ်ခုပြ။ဟော second အနေနဲ့တချုံနေပိုင်းနဲ့တော့ပြန်လဲလိုက်ရပြီပေါ့နော်။Vanish flash drone เนี่ย through ซะပြီးတော့ all in ဒီကတော့ပြန် try နိုင်ခဲ့ရပိုင်းတွေတော့ရှိတယ်ဒါပေမဲ့ second law အဲ့လိုမျိုးပြန်ချပြီးရပိုင်းတွေမှာတော့ now different အရာလဲ RGFG ကပြန်ပြီးတော့တာလာခြင်းဒီ cache ချင်းနေမှာလဲဒါကျွန်တော်တို့2 lane mega law အထူးကိုစပြီးတော့ပေးထားရပြီဗျာအဲ့တော့ကျွန်တော်ဒါ lane control အပိုင်းနဲ့နောက်ပိုင်း map awareness တွေရော vanish flash ထပ်ပြီးတော့တည်ထားရတော့မယ်အကယ်၍များတို့တစ်ခုခုလွဲချော်သွားခဲ့မယ်ဆိုတော့ IS ကဒီ game ကိုအကောင်းဆုံးအသုံးချသွားမှာဟုတ်တယ်ဆိုတော့နှစ်သင်းလုံး game number 1မှာ Novaria Beatrice game number 2မှာတော့ RGSG ဘက်ကတော့ Novaria Beatrice Novaria Beatrice တွဲလုံးကဒီတစ်ခါ MSC 2023မှာတကယ်ကြီးရောကျွန်တော်ဒီ meta ဖြစ်နေတဲ့အရာတစ်ခုလားကျွန်တော်ဒါမေးခွန်းနေတော့ရှိလာပြီဒီတစ်ခါ Lockdown Spin 5မှာလည်းပြန်ပြီးတော့ dance အားကြီး RGSG အောက်မှာကျွန်တော် AKN ဝိုင်းပြီးတော့မဲတော့ဖြတ်โอ้တကယ်နောက်ဆုံး sniper last hit တစ်ချက်ပါပြန်ကြသွားခဲ့ပြီဗျ 4 the 5 minute အခုပြန်ပြီးရင်ဆိုင်ရတော့မယ် grenade flash နေနဲ့ damage တွက်ဆမှုအပိုင်းတော့ ISU တော်တော်လေးကျွန်တော်ဂယူဆိုင်မှာတော့ရတော့လုံးဝသူတို့နေတဲ့ fred ပြတ်ဖို့ရတယ်ဆိုတဲ့ချင်းတွေကမှ lucian ကြီးကြိုက်တယ်နောက်ကနေ ok beatrice damage တွေထပ်ပြီးတော့ပါလာခဲ့တဲ့ချင်းတွေကမှတော့ front line မှာမပါဘူး cs champ တွေတဝက်ပဲကျန်တော့တဲ့ချင်းတွေကမှတော့ banning flash ဒီတက်လို့လာလို့ဆိုတာလုံးဝတော့ရိုင်းမဖြစ်နိုင်ဘူးနောက်မှလည်း fatality ဆွဲရတယ် damage တွေပေးထားခဲ့တယ်ပေးရရင်တော့တန်ပါတယ် lucian qd မတည်သေးပါဘူးနောက်မှလည်း drone ထပ်ပြီးတော့ပါဖို့ချိုးသားနေခဲ့တဲ့ကာလတစ်ခုမှာ cs champ ထပ်ပြီးတော့ပါလာသေးပဲ ejector မလာခဲ့ပြီ novaria astray echo ထပ်ပြီးချိုးသားခြင်းနဲ့ပဲ drone ကဒီခါမှလည်းထပ်ပြီးတော့ကျသွားခဲ့ကြပါပြီဟုတ်ကဲ့မပြီးသေးဘူး raid ရဲ့ထပ်ပြီးဒီချိန်လေးလုံးဖို့တဲ့ light sign ရေး astray echo တောက်ချောက်ပြစ်ထားသေးရဲ့ ray ရဲ့ကျွန်တော်ဒီ record တွေတော့ down shot ပြစ်ချက်တွေအောက်ကတော့တော်တော်ကြီးကိုတွေးကြိုင်းပါတယ်ဒေါ်တက်လာတဲ့အချိန်တွေโดนแน่นี่เนี่ยดีๆเข้าก็တော့ကျွန်တော်ထွက်တော့မတားသေးဘူးပေါ့เนาะဟောဒီတိုင်းဆိုရင်တော့ Bane Flash ရဲ့ Defenses ကနေလေးတော့ပြဿနာရှိနေတယ်သူတို့မှာ1-1မရှိဘူးအဲ့တော့ဒီ Channel တစ်ခုမှာတော့1-1မရှိဘူးသူတို့ကျတော့ 4-5 ပါ Deadly Catch ပြန်ပြီးတော့ပေးရတော့ All in Mega ရရှိဖို့များနေခဲ့တဲ့ character တွေမှာဒီစက်တော့ပြေးပြီးတော့ stun ခဲ့တော့တော့ Bomb Party မဲ့ကြာလာခဲ့တဲ့ Channel တစ်ခုမှာ Lucian QD ပြန်ဖို့တော့ counter 3 man ပြန်လည်းတောင်းချောက် damage အော်ပြီးသူစကြတယ်ဗျာနောက်မှာ Lucian QD ပြန်ပြီးတော့ပေးလာခဲ့တဲ့ Channel တစ်ခုမှာ Novaria ပြန်တော့ပေးတယ် Decimation ထပ်ပြီးတော့အသုံးသက်ခံရတဲ့နောက်မှာတော့ Double King ဖိုင် CK ထပ်ပြီးတော့ All လာခဲ့တဲ့နောက်မှာ Diablo ပြန်ပြီးတော့4ရအောင်ပဲဗျာနောက်မှာလည်း CK ပလာတီနာပြန်တဖောက်လိုက်တာတော့မဟုတ်ဘူး။ Any flash ဒီတစ်ခါတော့လုတ်သွားတဲ့ပုံစံလေးရော D7 ရဲ့ drop performance ကိုအများကြီးတွေးကြရလို့ပဲပြောလို့ရမယ်ဗျာ။ဟောသူ့ရဲ့ fatal lane ထဲမှာပါသွားတဲ့အရာတစ်ခုကထွက်မှရှိရင် OK ကျသွားတယ်ပေါ့နော်။ဟောဒီတစ်ခါမှလည်း Ryan နဲ့ Annie တော့များတယ်။ဒါပေမဲ့ပုံတော့ backup ကျလာခဲ့ပြီ။ Agent နဲ့ပြန်ပြီးတော့ကန်ထုတ်တာဆို D7 ကလည်းလုံးဝ right time ပဲဗျာ။ဆိုတော့ဒီဘက်မှာရှိရ RSG ပြန်ဖောက်လိုက်တာကောင်းတယ်။သူတို့ရဲ့ teammate တွေ respond time ကဂျာနေရဲ့အခိုက်အတန့်တစ်ခုမှာတော့ဒီဘက်မှာရှိရအရာအကုန်လုံး9កောင်လောက်ဒီဘက်တက်လာပြီ။ wave တွေတဲနေတဲ့အတူပဲတော့ပြန်ရှိလာရင်နေသားတစ်ခုမှာမင်္ဂလာလေးမှပြန်ပြီးခြိုက်သွားတယ်တဲစီးနေဆိုရင်တော့အဲ့လောက်ရတဲ့နေသားတစ်ခုမှရှိရယ် deadly catch အရှိမတိုးလို့မရောက်ထိနေတဲ့ diablo နဲ့အကောင်းဆုံး window တိုင်းနဲ့ပဲ chris ရ throw တဲပြီးရိုက်ကိုးသွားတဲ့အောက်မှာတော့ banish flash နဲ့ပြန်ပြီးတော့အနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ဗျာ banish flash တကယ်လို့ high ground defense တစ်ခုမှာတော့တစ်ဖက်ကကျွန်တော် rsg sg ရဲ့အပါတစ်ခုကိုခွင်ကောင်းယူပြီးတော့ပဲ game number 2မှာလည်းထပ်မှတ်ပြီးတော့အနိုင်ရရှိသွားခဲ့တော့မှာတော့ asian cambodia တင် banish flash အနေနဲ့versus the series ကိုကျွန်တော်တို့၃ခွဲပြတ်နဲ့ဦးဆောင်နေမှုကြောင့်တကယ်ကိုခွင့်ရများနေခဲ့ပါဘူး။ Asian Cambodia တို့ဒီတစ်ခေါက်မှာတကယ်ကို10 points လာ။ကျွန်တော်စဉ်းစားရတယ်။နောက်ပိုင်းနှစ်တွေအတွင်းမှာကျွန်တော်တို့ဒါဥပဒေပြောမယ်ဆိုသူတို့ရဲ့ဒီ e-sport ကိုလုံးဝရင်းနှီးနှံတဲ့ investment တွေကတော်တော်လေးများလာတယ်နော်။အဲ့ဒါကိုလည်းကျွန်တော်တို့တခြားဒီအင်အားကြီးရဲ့ engine တွေအကုန်လုံးဒါတခြားတွေကိုမြင်ထားကြတယ်။ဒီ engine တခုမှာအရင်ကတော့ကမာရီယာဟုတ်ပြီကျွန်တော်တို့ကမာရီယာဒီ23တယ်။ဒီနေ့က player ရဲ့ချင်းတော်ကြီးလုတ်ပြနိုင်ခြင်းမရှိဘူး။ဒါပေမဲ့ဒီနောက်ပိုင်းမှာတော့အာသူ MSC ကိုပါလို့ဘာလို့ Asian ဖြစ်လက်ကချင်းပါခွင့်ရခဲ့ရတယ်မကဘူး။ဒီလိုချင်းမျိုးပါ။နောက်ထပ်အဲ့လိုစီးပိုင်းတဲ့တစ်ခုအတွက်ဒီကနေ့စပြီးတော့နားနိုင်ပြီ။ဒါပေမဲ့တခုရှိတာက RSG SG လို့အရင်မျိုးကြောင့်နေလို့ဒါတော့ရိုးစရာရှိတယ်။ဒါပေမဲ့ RSG SG ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်အောက်ဆင့်မှာ Evo to Phoenix ကိုကျော်ပြတ်လာခဲ့တာဆိုတော့ဒါလည်းတော့ကျွန်တော်တို့ဒါဘယ်လိုပြောမလဲ။နည်းနည်းကတ်တော့ခတ်တယ်ပေါ့လေ။ Vanish Splash ကိုကျွန်တော်တို့တွားပြီး short ထွက်ဖို့ဆိုတော့ကပြန်ပြီးရစဉ်းစားစဉ်းစားနေရတယ်ဒိတ်နံပါတ်2မှာဆိုရင်ဆောင်ရဲ့အပိုင်းနဲ့ Max ကိုလုတ်နေတဲ့အပိုင်းနဲ့ RCS ဘက်ကအမားလေးတစ်ခုသူဒေတာပေါက်ပြန်ချနိုင်တယ်တို့အဲ့ဒီယာတစ်ခုလည်းဒေတာတို့ဒီအသုံးချနိုင်တယ်ခွင့်ရေးတစ်ခုပြီးလာလို့ရှိရင်အဲ့ခွင့်ရေးကိုဖမ်းဆုပ်ပြီးတော့ Freezer တို့အနိုင်လောက်တဲ့အခြေအနေတွေသူခံပြီးသွားရရတယ်ဆိုတော့လက်တကမ်းမဲ့လို့ပါတော့တယ်အဲ့တော့ Max 5ပြီးသွားလို့ရှိရင်ဟုတ်တယ်
ျွန်တော်ချစ်တလန်းမဲ့လူတော့တယ်ပေါ့နော်အဓိကတော့ game 1 game 2 game 1ကတော့ကျွန်တော်ပြည့်ခဲ့တဲ့အချိန်မှာသူတို့ရဲ့ဒါပုံမှန်အတိုင်းသွားခဲ့ရပိုင်းလေးရှိတယ်ပေါ့နော် game 2မှာကျတော့ဒါ make သူတို့အားလေးမှာတော့ဥဆောင်နိုင်ခဲ့တဲ့အနေထားမျိုးရှိတယ် RSG ဒါပေမဲ့အဲ့လို second lot button မှာပြန်ပြီးတော့ဒီ2 lane ပြန်ရခဲ့အနေထားမျိုးရှိတယ်ဗျအဲ့လိုအခြေအနေမျိုးက banish slash ကဒါအတင်းကြီးတွေမှာတွေ့ရတဲ့ပုံစံတစ်ခုပေါ့လေနော်သူတို့တက်သူတို့နေတဲ့အချိန်မှာဘယ်လိုဆော့မလဲပြန်ပက်ရအမားကိုဘယ်လိုမျိုးကောင်းကောင်းကြီးအခွင့်အရေးယူမလဲဆိုရဲဒီ high ground defend တစ်ခုကိုပြခဲ့ပြီးတော့တခါတည်းပဲအံ့သွားခဲ့ပြီဗျာโอเคအဲ့တော့ game 3ရောက်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းနေခဲ့ပြီဗျာအုပ်စုအဆင့်မှာ evil legends တို့ phoenix တို့ကိုဒါပွဲပြတ်တွေနဲ့ရိုက်ခွဲခဲ့ပြီးတော့ဒီပြိတ္တအားလုံးရဲ့စိတ်ဝင်စားမှုဖန်ဆာထားနိုင်ခဲ့တဲ့ RSG SG တွေနဲ့ Nago stage မှာအစောဆုံးအပြန်ရတဲ့အသင်းတင်ဖြစ်လာမလားဆိုတာကတော့ကျွန်တော်တို့ game 3အပြီးမှာဆက်ပြီးတော့ကြည့်ရမှာဟုတ်ပါတယ်ကျွန်တော်ဒီပွဲရဲ့ MVP player ဘယ်ဖြစ်မယ်ထင်တယ်ခင်ဗျားတော့စီကတ်ကိုပါလို့သဘောကျတယ်အားလီဂိတ်တစ်ခုလုံးမှာသူ့ရဲ့လောက်ွက်တည်းရတော့ဒီများတယ်အဲ့ဒါဆိုဒီ lane စီပါလို့လည်းမေးထားလို့မရအောင်ဒါပေမဲ့စီကတ် Valentina ပဲအဲ့တော့ KD ရတော့10 2 2ဆိုတော့တော်တော်လေးဖိုင်တယ်ပြီးတော့နောက်ဆုံးကျွန်တော်ဒီ button မှာဒီနောက်ဆုံး destination နဲ့ button မှာ destination နေနဲ့ပြထူးပြီးတော့ပြန်ရခဲ့တာမျိုးတွေဆိုတော့ဒါတွေကလည်းကျွန်တော်တို့ turning point တွေဖြစ်သွားခဲ့လို့ပြောရမှာပါပဲဟုတ်ပါတယ် game နဲ့မထူးတော့ပြီးတော့ကျွန်တော်လုံးဝ ISG SG နေတဲ့ဒီ game နဲ့မထူးမှာ campet ဒါ campet လာတော့မယ်လို့ထင်တော့ထင်ခဲ့တာပဲ campet လာမယ်လို့ထင်ခဲ့တာပဲဒါပေမဲ့ banning flash ကကျွန်တော်ဒီတစ်ခေါက်မှာအများကြီးတိုးတက်မှုကြီးရှိလာသလိုတော့ RSG SG နေနဲ့ group stage ဖြတ်တန်းခဲ့တဲ့အရာတခုကိုကြည့်ပြီးအကုန်လုံးကတော့ဒီအင်းကလုံးဝ down horse ဖြစ်နေပြီ။အဲ့ဒီအရာကြီးတခုကို game 1 game 2ဒါအစပိုင်းမှာပဲကသူတို့ကအနိုင်ရရှိအောင်လုပ်ထားခဲ့တဲ့အရာတခုဆိုတော့ game ကျွန်တော်တို့ဝေးတင်ရတော့တော်တော်လေးကြီးကောင်းပါကြီးဗျာ အားလုံးမှာဆိုလို့ရှိရင်လည်းတို့ဒီ Diablo ရဲ့ Lane Phase နဲ့ Combination ပြန်သွားတဲ့အပိုင်းတွေမှာလည်းပို့ပြီးတော့အားကောင်းခဲ့တဲ့အနေအထားမျိုးလေးရှိတယ်ဗျ။ဒါပေမဲ့အဲ့လိုမျိုးကျွန်တော်တို့ဒါ Draft မှာတုံးသက်ခဲ့သလိုပဲပေါ့နော်။ Romadi လည်းစင်ကတားကဖြစ်နေရဲ့တစ်ဖက်မှာလည်းဒါ Pick up Potential ရဲ့အတွက်Deadly Catch တွေ Fiddle Links တွေပါနေခဲ့ AoE နှစ်ကောင်တွေရှိနေရဲ့ပေါ့နော်။အဲ့လိုအခြေအနေမျိုးမှာ Franco နဲ့ဒီ Joao တို့ရဲ့ Pick up Potential အရာကိုတို့ဒီ Button စပြီးတော့ဖွင့်နိုင်တဲ့အချိန်မှာဖွင့်နိုင်တဲ့ Button မျိုးတွေမှာအဆင်ပြေခဲ့ရဆိုပေမဲ့ Fire the Fire အဲ့လိုမျိုးခေါင်းတူးပြီးဆိုင်ကြတဲ့အပိုင်းတွေမှာတော့ကြာဂျိုဟန်နဲ့ဖရန်ကူရဲ့အားနည်းမှုတွေကျွန်တော်တို့မြင်ခဲ့ရပါဗျာ။နောက်မှလည်းဒီ MV player ဖြစ်တဲ့ Secret ရဲ့ damage တွေရောသူပေါင်းနိုင်ခဲ့ရပါတော့။အဲနောက်ဆုံး button မှာတော့ high ground attack လုပ်ခဲ့တဲ့ RSG ကပြန်ကျခဲ့ပြီးတော့ defend ခဲ့ရတဲ့ banish flash ကပဲ game 2ကိုထပ်ပြီးတော့အဆုံးသတ်သွားခဲ့ပါတယ်။ဒီပွဲလေးကတော့ပွဲချင်းကတော့ကျွန်တော်တို့ဒါ16 minute ထိတော့ကျွန်တော်ရောက်ခဲ့ရပါတော့။ UK မှာဆိုရင်လည်းဒါ16កောင်16កောင်ပြန်ပြီးညီခဲ့တယ်။အဲဆက်စားပိုင်းကဒီ RSG အနေနဲ့လည်းလုံးဝပြန်ပြီးတော့နိုင်တော့မယ်ဆိုတဲ့အနေအထားမျိုးပြန်ပြီးရောက်ခဲ့ရပါတော့။ဒါပေမဲ့နောက်ဆုံး button တစ်ခုမှာ Secret ရဲ့တော့ IMU နဲ့ပြန်ပြီးတော့ဒီမာသစ်ရဲ့ဒီ AD ကိုခိုးပြီးတော့ဗောနော်ကျွန်တော်နှစ်ကောင်သုံးကောင်လောက်ဒီကလိုက်ပြီးတော့သူ main လိုက်တာကြီးကအတော်တော်လေးသူဆိုးသွားသွားခဲ့ဗောနော်နောက်ဆုံးဒီ high ground defend မှာကြတော့ကြတော့လေဒီမှာဂျောရူပါတော့ကြတော့အဲ့လောက်ကြီးဒီ defend boot ကလည်းတိတ်မကောင်းခဲ့ဘူးဗောနော်ဒီဘက်မှာတော့ Diablo နေနေတော့သူ့ရဲ့ hero ဒီဘာကြီးမှာတော့ဂျောရီဘာကြီးတော့ပြန်ပြီးတုံထားပြီးတော့အကောင်းဆုံးဒီတင်းကိုတော့သူ sporting တော့ပေးခဲ့ပါတယ်ဒါပေမဲ့တကယ်တကယ်အဲ့လိုမျိုးဒဲတဲ့ late game ပြန်ပြီးရောက်တဲ့အခါမှာကြတော့ဒီမှာအရန်ကြီးသူ့ရဲ့ဒီဂျောကလည်းပုံဝင်ပတ်သက်မှုတော့ကနည်းနည်းလေးအားနည်းသွားတယ်ပါရဲ့ဗောနော်အရန်ကြီးလည်းနောက်ပိုင်းဒိတ်ကိန်းမှာဒီဖန်ရတဲ့အနေထားမှာသူအများကြီးလုတ်ပြနိုင်ခဲ့ဘူးပြနော်ဖက်ကဒီဟိုအက်တလက်စ်တို့ဒီဗလက်တီနာတို့ဘာလို့ပါနေရဲဆိုတဲ့အနေထားမှာသူကစပယ်အားတာချက်အရာပဲဒီဘိုင်းဖလက်ကလေကိန်းမှာနည်းနည်းပြန်ထိန်းပြီးတော့ဆော့သွားတယ်လို့ပဲထင်ပါတယ်အပြီးတော့သူတို့ဟိုင်ဂရောင်းတက်တဲ့အချိန်မှာတော့လည်းသူရဲ့ဒီမတ်စ်မန်ပလေယာကပေါ့နော်ပြန်ပြီးတော့အဲ့လိုမျိုးဟီရိုကေးတွေပါပြန်ပြီးတော့ပေးရလိုက်တဲ့အခြေအနေမျိုးတွေပါမျိုးရှိခဲ့တယ်အဲ့ဒါလည်း RSC ရဲ့နည်းနည်းပြန်ပြီးတော့အဲ့လိုမျိုးအမှားလေးပါလိဖြစ်သွားတယ်လို့ပဲပြောရမှာပဲပုံမှန်ဆိုအိမ်သားမှာသူ match မပေးခဲ့ဘူးဆိုရင်အနေငယ်တော့သူတို့အဲ့ဒီ game ကျိုးနိုင်မှုအတွက် chance ကတော့ပိုအများကြီးရခဲ့မှာပဲဗျာဒီကတော့ Vadius ကအဲ့လို high ground attack လုပ်တဲ့အပိုင်းတွေမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒီ lot နှစ်ချိန်စလုံးပေါ့အဲ့လို2ချိန်စလုံးတွေမှာ Vadius ကဒီ fiddling ဆွဲတာခံရပြီးတော့နှစ်ခါလုံးတည်ခဲ့တယ်ပေါ့အဲ့လိုမျိုးကြတော့လည်းMass Man နေတဲ့ Flick Guy ပဲရှိရဆိုရင်တော့ Atlas ရဲ့ဒီ Fiddling Stage မှာပါသွားမှာဆိုလို့ရှိရင်တော့ AVR တွေမှာပါသွားမှာပဲရိုးရိုးမရအောင်ပေါ့နော်အဲ့လိုအခြေအနေမျိုးတွေမှာ
RSG ဘက်က high ground attack လုပ်တဲ့အပိုင်းမှာနည်းနည်းလေးတော့unnaturally ရှိခဲ့တယ်ဗျာစိတ်လောနေရပဲလားသို့မဟုတ်သူတို့အနေနဲ့ဒီပွဲတစ်ခုအများဆန်းဆန်းပဲအားရင်ခဲ့တဲ့အချက်တစ်ခုကြောင့်ပဲလားမသိဘူးပေါ့နော်အဲ့လိုမျိုးတွေမှာသူတို့ဒါပြန်ပြီးတော့ကြာသွားခဲ့တဲ့အခြေအနေမျိုးလေးကြီးရှိတယ်ဗျာ GPM အများဆုံးကတော့ Secret Platina ရက်ဒီခဲ့တယ်တစ်ဖက်မှာလည်း damage အများဆုံးက Novaria ဒါကတော့ကျွန်တော်တို့တန်တရားဖြစ်စီရအောင်မလို့ဗျာ Novaria ရဲ့ Magical damage ကဒါ late game နည်းနည်းရောက်လာပြီဆိုတော့ဘယ်လိုမျိုးနာလဲဆိုတော့ကျွန်တော်တို့ဒါရှေ့မှာလည်းတွေးခဲ့ပြီးသားပဲပေါ့နော် damage taken မှာတော့ ATM တော်တော်လေးကိုများခဲ့တယ်ဗျာ Fredrin